female artist တွေကကိုယ်ပိုင်အထာမရှိဘူးပါဒီမှာရှိုးဟယ်လို everyone welcome from my name channel အားလုံးပဲမင်္ဂလာပါကျွန်တော်တော့နိုင်နေပါဒီနေ့မှာတော့ကရင် female artist တယောက်ဖြစ်တဲ့ပူတက်ရဲ့ beauty insight တွေချင်းကို reaction ဆိုသွားမှာပဲဖြစ်ပါတယ်အဲ့တော့ဒီနေ့ချင်းကိုကျွန်တော်တို့ညီနားထားပါမယ် Let's go again hip hop to the top man Pu Dash beauty insight Let's go come onที่คอยตกนี่ดอกอย่าแฮลโลโอสกูพวกมึงก็ควรจะดูตาอีดาชิโนที่ที่ออตากับแม่ตะกี้นึกเลยซะแต่ที่ตัวปากกับแต่เลยย่านี่อย่าเก็บว่าน่านี่เนี่ยเก็บว่าเนอะเอ้ยโชว์วีแกนน่ารับไปกันมั้ยว่ามาสรเราดีกินอาร์ติสต์ริโอเราวีเอชั่นดาช็อตเลิกลาล่ะบ่เนาะบอกมาสรยฟีเมลกินฟีเมลสรเราเลิกให้ปูล่ะดิလူရမ်းနှစ်ယောက်ပဲရှိမယ်ပေါ့နော်ပူတက်ရှိအပါဝင်နောက်တယောက်အရှိမှာတယောက်ရှိတယ်ဗျာ M2 နဲ့အဲတော့တမဲရီနဲ့ M2 နဲ့ဖြောလိုက်တဲ့ချင်းရှိမယ်နောက်တော့အခုဒီကပူတက်ရှိပေါ့နော်ကင်ဖီမေးအာတစ်တဲ့တွေထဲမှာနောက်ထပ်မိုက်ဇာဖီမေး MC တယောက်ပေါ်လာပြီပေါ့နော်โอเคကျွန်တော်ဆက်ပြီးနောက်ထပ်ကြည့်အောင် Let's go music တိုက်ရတော့မိုက်โอเคဆက်သွားရအောင်မြောက်တော့မြောက်အေးနာNa keep you copia na hate shapoga na ole ke chatwane ole seba na di sonya nya ya na mata di so ye pina na pa ke phala thone sa do ye tama di ke ja na du le sama di so na ya and you don't have to so ko lo lo so pena flow ma tim ta ri switch to wa de ke yin mic dong a chi de ya ti da flow ma tim ta ri de ke switch to wa de ke ma ti tu wa au ma la ma ti chaw pyan pya wi me ti da we can na la ban ga me Let's go. Yeah, boo, by your nado, got you got pasu, eh. Oba mori je di na metik la lu. Pando ta rite pa no thoda pa lo ethe pa nya wan ne mot gale te piana, mot gale te piana. Na no thona ta di pu, na nya wan ta ki tu, sa na pa wi na ki go, na fo ba yo de. Na ma ba di do na na ya na ma ba di do ye pi na na pa. Tu ni ne di beauty insight so le de che ne ma, tu cha pya ni ya, flow a ne do ma shi so 3 khu lo shi de bya, ti da.ပြီးတော့သူဆိုတဲ့ ready က main grade စံတွေကိုပြောလို့ရတယ်သိလားဒီ main grade ဆိုတာပဲ main grade စံမှာပေါ်လို့ခင်ဗျားတို့ကကျွန်တော်ပြောနေပြီမဟုတ်ပြောမှဆိုရင်ဒီတော်တော်များများဒီ female artist တွေကကိုယ်ပိုင်အထာမရှိဘူးပါဒီမှာကိုယ်ပိုင်အထာမရှိဘူးဒါဆော်ကားတာမဟုတ်ဘူးဘယ်လိုပြောမယ်ဆိုရင်ဒီမှာဒီဘယ်လိုပြောမလဲဒီတော်တော်များများဒီ hip hop မှာဆိုရင်ဒါကျွန်တော်တို့ဒီမှာမဟုတ်တော့ပါဒီမှာအနောက်နိုင်ငံတွေမှာဆိုရင်ဒီမှာဒီ hip hop မှာပဲဖြစ်ဖြစ်ဘယ် industry မှာဖြစ်ဖြစ်ယောက်ျားနဲ့မိန်းမဒန်းသူကိုဖြုတ်တာလားသိမလားဒီမှာကြောက်ဘလို့ဖြစ်တော့လဲကျွန်တော်မသိဘူးဒီမှာကြောက်ဘလို့ပြောရမှာဒီ mindset ကြီးတာဘလို့ဝင်နေမဲကိုကျွန်တော်မသိရတာဘလို့ပြောရမလဲဆိုရင် female artist တော်တော်များကဒီဘလို့ပြောရမလဲကြာကြာရရဒီယောက်ျားအထိုင်နဲ့ဖြုတ်ကျွန်တော်မကြိုက်တော့ဘူးညာသိလားကြာကြာရရဒီယောက်ျားအထိုင်နဲ့ဖြုတ်တာနဲ့ဆိုင်ရင်ကိုက main grade ဖြစ်တယ်ပဲကိုပိုင်အထိုင်နဲ့ဖြုတ်ဘာမှဒီကြောက်နေကြရမှာမဟုတ်ဘူးဘာမှရရှက်နေကြရင်မလို့ဘူးကွာသိမလားကြည့်ရတကင်းနဲ့တကင်းသူတို့လာတယ်မဟုတ်ဘူးအဲ့တော့ဘယ်လိုပြောမလဲဒါတော့ကျွန်တော်အမြင်တက်တက်ပေါ့နော်သူသိရမလားဒီကျွန်တော်ကကြာတော့ဒီကြာကြာရရယောက်ျားအထာကြီးနဲ့ဖြုတ်နေတယ်ဆိုတော့ကျွန်တော်ညားထဲမှာညားတော့ရတာတကယ်ကဲ့နဲ့ကြီးရသေးတယ်တမျိုးကြီးပဲဒါကကျွန်တော်အမြင်တက်တက်ကိုကျွန်တော်ပြောပြတာအခုဒီပူတက်ဆိုရင်ဒါ main grade စံလို့ပြောရတာသိမလားဒီ dressing ဘိုင်း dressing ဘိုင်းတော့နောက်ပြီး flow ဘိုင်းမစားဒီ main grade level နဲ့ flow တွေကိုကစားတယ်တကယ်မိုက်တယ်ဒီ flow တွေကိုကစားပြရတဲ့အချိန်မှာဆိုရင်ကရင် artist ပြောဖြစ်တယ် CJ
every day came back, flow to move you with a part of one part of our time out. Flow in Casaria, King Eminem, or much about things that I agree. Okay, let's go, Satuan. Back a pull of tone of fat, though your thumb a little grammy, Google Summer, the Fogna, yeah. Hey, job at any Fokalola Fogatana. Yo, yo. Hey, let's go. Yo, yo. But all the tuba, Natava with the Niva, Quapeka ya, Likipa, Qualaka la, the Redo Van, and Nogaton, and Yago, and Jesiana Mamata, a Redo Nila Fula Taka Pariwa. I'm the queen, I'm born to be, I'm no wanna be. I'm the queen, I'm born to be, I'm no wanna be. My when Kamundi had the pucha, I mean money. Mother Dito, Nana Yana, Mother Dito, Yapinana, Paco Polo, Tony Fado, Yatalo, Little Johnny, you get some, you talk no ya. Hey, drop out to the soap and mama soap and then I'm okay. The game you Kasabia, Florida, okay, Kasabia, the game, the watch I walk on the one, Bimla. Okay. Female artistry, them are now that, now that, Jamie, the female artistry would have a variation of sound about it, you know, the. The channel of vision, don't they? Channel, so I got common my pure little shabby, you know. Okay, let's go. We just can hit for to the door, man. Come on, come on. I yank out, or not, you know, then or the time I yank out at me. The game might be. Location is so. Why do the little one not hold up a lot? Ethe panya one in Matagale Tepiana, Matagale Tepiana, the riddle ban and all the ton yang one, Jesse and Mamata. A red on the full of like a baggy wild. Okay. B. That's only net, no? ပြောကျင်လာတယ်ဗာလဲဆိုရင်အခုဒီပူတက်ရဲ့ဖြူဒီအင်ဆိုက်တစ်ချင်းရဲ့မျူဇစ်တိုက်ကဒီကျွန်တော်တို့ old school မျူဇစ်တိုက်ပေါ့နော်နောက်ပြီးတော့ဒီဖြူဒီအင်ဆိုက်ဆိုတဲ့အတိုင်းပဲပေါ့နော်ဒီမြန်ဒီဘယ်ပြန်စိတ်ထဲကအလှတရားပေါ့ဒီမှာတို့ဘာလာပြင်မယ်ဆိုရင်ဟိုအသိမလားအတွင်းစိတ်ရဲ့အလှတရားပေါ့ကွာအသိမလားโอเคဒီမှာဆိုရင်ဒါတော့ကျွန်တော်ကတော့ဒီကင်းစကားနားမလည်ဘူးသိရင် ဒီချင်းရဲ့မျူဇစ်အကြောင်းအရာတော့ဒါလို့ပြောမှာဒီကျွန်တော်တို့ဒီဟစ်ဟော့ကာချာတစ်ခုဖြစ်တယ်ဒီပြောလဲပြောကျွဲတာပေါ့နော်ဒီမှာအိုင်းနည်းပုံဖြစ်နေငါပုံဖြစ်နေဆိုပြီးအဲ့လိုကျွဲတဲ့အထာမျိုးပေါ့ကွာဒီမှာအဲ့လိုကျွဲတဲ့အထာမျိုးလို့ပဲကျွန်တော်ကတော့မြင်ပြီးတယ်ကျွန်တော်ကင်းစကားနားလဲတာဖြစ်တဲ့အတွက်ဒီပြောတဲ့တိုင်တယ်နဲ့ကျွန်တော်ပြောတဲ့အကြောင်းအရာနဲ့လွဲမသွားတ
ပြပြပေးသွားလို့ share ပါနေတယ်နောက်ပြီးတော့ကိုတကယ်တဘောကျတဲ့ artist တယောက်ကို support ပေးမယ် YouTube နဲ့ပဲ support ပေးမယ်ဆိုရင် VPN ခံပြီးတော့ဝင်ကြည့်ပေးဖို့မမေ့ပါနဲ့နောက်တစ်ခုအနေနဲ့ဒီ MV တွေကိုကျွန်တော်ဝင်ကြည့်တဲ့အခါမှာလည်းပဲကျွန်တော်တို့ like လေးတွေပေးဖို့မမေ့ခဲ့ပါနဲ့နောက်ပြီးတော့ကျွန်တော်ရဲ့ဒီ reaction video တွေကိုတဘောကျတဲ့ဆိုရင်ပဲကျွန်တော်ရဲ့ Facebook page နဲ့ channel တွေပဲ like and follow subscribe လုပ်ထားဖို့မမေ့ပါနဲ့ကျွန်တော်ဒီ reaction video တွေအပြင်တခြား music industry နဲ့ပတ်သက်တဲ့ knowledge sharing တွေလုပ်သွားမယ် content တွေကျွန်တော်ရှိပါလိမ့်တယ်ကျွန်တော်တို့ဒီ video လေးကိုတဘောကျတဲ့ဆိုရင် like and follow တော့တော့မမေ့ပါနဲ့ကျွန်တော် knowledge sharing တွေကိုတက်ဆုံးတွေ့ကြပါမယ်ကျွန်တော်တော့နိုင်တယ်ပါ let's go to the top လုပ်ခဲ့ရမယ်